ဟုတ okay, well. ်ကဲ့အလုံးမင်းင်္ဂလာပါ The United Show ကနေကြိုဆိုပါရစေဆိုတော့ဒီနေ့မှာတော့18ရည်နှစ်ရဲ့မနာကင်းမရထားတဲ့ Manchester United တင်းတဲ့ပတ်တဲ့အပြောင်းအရွှေနဲ့အားကစားသတင်းလေးတွေကိုတင်ဆက်ပေးမှာပါဒီမှာဆိုလို့ရှိရင်တော့ဒါစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေပါတယ်အပြောင်းအရွှေမှာလေကျွန်တော်တို့ကစားမားကိုရောင်းချနိုင်မလားရောင်းချနိုင်မလားဆိုပြီးတော့ဆိတ်လို့ရှားရတဲ့သတင်းလေးတွေလည်းပါတယ်ကျွန်တော်တို့ကြည့်ကြအောင်ပါနော်ဒီနေ့မှာညီကိုတို့နားထောင်ရမယ့်သတင်းတီးနေလည်းကတော့ Manchester United တင်းတဲ့တခြား ကလပ်အသင်းတ e <S ess> ွေဟာဆိုလို့ရှိရင် ECA ဘိုလ်ပြန်လည်ပြူပေါင်းခဲ့ပြီเนาะ European Club Association ဘိုလ်ကျွန်တော်တို့ Champion League တို့ဘာလို့အကုန်လုံးရှင်းပြနိုင်မှုအတွက်ပြန်လည်ပြီးတော့ European เนาะဥရောပဘောလုံးဖွဲချုပ်ကိုပြန်လည်ပြူပေါင်းခဲ့တာเนาะဒီတရင်ပြီလို့ရှိရင် Wasan Thin ရဲ့နီးပြအထောက်ဘောเนาะအကူနီးပြဖြစ်သူကသူတို့အနေနဲ့ Jesse Lingard ကိုမရရအောင်ပြန်ခေါ်ခြင်းတယ်ဆိုပြီးတော့လုံးဝ Public မှာပြောထားခဲ့တာ Top Sport မှာတူကိုယ်တိုင်ပြောထားခဲ့တဲ့အကြောင်းညာ အမက်ဒီယာလိုကိုခေါ်ယူဖို့အတွက် Sheffield United အသင်ကစိတ်ဝင်စားနေတယ်ဆိုတဲ့အကြောင်းနဲ့နီပြဖြစ်တဲ့ O'Liha, Diadi ma, Marshar ကအများကြီးအတီးကားကြားလာနိုင်မယ်ဆိုတဲ့အကြောင်းကိုည ுக လို့နားဆင်ရမှာလည်းဖြစ်ပါတယ်။ဆိုတော့ဒါစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးလို့ပြောရင်လွဲမယ်မထင်ပါဘူးနော်။ဆိုတော့ okay ပါကြည့်ကြအောင်။ဆိုတော့ကျွန်တော်တို့ကျွန်တော်တို့အနေနဲ့เนาะလက်ရှိမှာ Premier League တွေကလည်းပြန်ဆော့နေပြီ။ Premier League တွေကပြန်ဆော့နေပြီပွဲစဉ်တွေကလည်းပြီးသွားပြီ။ Di La အတော်တွေ့မှာပဲကျွန်တော်တို့ Champion League ແມခွဲဝဲရှိတယ်။ အဲ့တော့ချန်ပီယံလိမွေးခွေးပဲရှိတယ်ဆိုတော့အနေထားမှာကျွန်တော်တို့ဝင်ရောက်ရှင်ပြိုင်နိုင်ဖို့တွက်သလိုရှင် ECU လို့ခေါ်တဲ့ European Club Association ဥရောပဘောလုံးအဖွဲ့ချုပ်ကိုကျွန်တော်တို့တွေဥရောပဘောလုံးအဖွဲ့ကြီးကိုကျွန်တော်တို့တွေပူးပေါင်းထားနိုင်မှုလို့ရတယ်ဆိုတော့ကလပ်အသင်းကအားလုံးလည်းသိတဲ့အတိုင်းပဲဗျာလွန်ခဲ့တဲ့လတွေကကျွန်တော်တို့ဒါဘယ်လိုပြောရလဲဆိုတော့ဒီပေါ့ပြောရ ESN လို့ခေါ်တဲ့ဘယ်လိုလဲ Super League ပေါ့နော် Super League ကိုကျွန်တော်တို့တွေက join ခဲ့တာ တို့တခြားပရီးမီးယားလိအတင်း6တင်းကိုအားလုံးလဲ join ခဲ့ကြတယ်ဆိုတော့အဲ့လို join တဲ့နေရာမှာတို့အနေနဲ့ ECA ကနေထွက်ခွာပြီး design တင်ခဲရတယ်ဗောနော်ဥရောပဘောလုံးဖွဲချုပ်မှာဆက်ပြီးတော့ငါတို့ကမရှင်ပြိုင်တော့ဘူး ECA မှာရှင်ပြိုင်တော့ပဲဆိုတော့ပုံစံနဲ့ဒါဒီမဲ့လည်းပရိသတ်ရဲ့ကံကြွယ်မှုเนาะဒီဘောလူတိုင်းလူတိုင်းရဲ့ကံကြွယ်မှုတွေနဲ့တို့ရဲ့ဒီစူပါလိကြီးကတော့เนาะမဟာညံကြီးရှင်ဒါကျွန်တော်တို့ဒါဒီဘောလုံးဖရန်စီနို PS တို့ရဲ့တို့ကလပ်အတင်းငွေကြီးညိုနေကနေထွက်ခွာနိုင်ဖို့အေဂျင်စီတခုတည်းနဲ့တခြား အသင်းကြီးတွေပါခေါ်ပြီးတော့ဖိတ်ခေါ်ခဲ့တဲ့ပရိုရန်ဒီနိုပြည်ရဲ့အစီအစဉ်တွေမှာသူတို့တွေပါဝင်ခဲ့ကြတယ်။ဒါ့အပြင်လည်းလောလောဆယ်မှာအားလုံးကတာမြင့်ခဲ့ကြတယ်ပရိသတ်တွေကလည်းပြေးပင်းခဲ့ကြတယ်၊ဝေဖန်ခဲ့ကြတယ်၊ဆန္ဒပြခဲ့ကြတယ်။ဒီချောင်းရတဲ့ကြောင်းကျွန်တော်တို့ကဘရော့ကလိုပရီးမီးယားလိအသင်း6အသင်းပါဝင်အက်သလက်ဒီပေါ်တော့ဒီပေါ်ဂျူဗင်တက်ဘာစီလိုနာရေယယ်မက်ထရစ်ဒီ3အသင်းကလွဲလို့အကုန်လုံးကတော့ဒါပေမဲ့ကျွန်တော်တို့ဒီပေါ်ဝါကန်တွေထွက်ခဲ့ကြတယ်၊စူပါလိဂ်ကလည်းထွက်ခဲ့ကြတယ်။အဲ့လိုထွက်ခဲ့အပြီးမှာ European club association ဥရောပဘောလုံးဖွဲချုပ်ကိုတို့တွေပြန်မပူပောင်းမပူပောင်းအောင်တည်ဖို့ లై မရ ོས་ ကမင်းညာကလောက်ကမှာမနော်ဆိုတော့ကလပ်တင်းနေအကုန်လုံးကပြန်ပြီးတော့ဒီပူပောင်းแก้ကြပါတယ်ဆိုတော့အာတို့အနေနဲ့ Euro ဒီပေါ့ UEFA Champions League Europa League เนาะဥရောပဘောလုံးဟာတွေကိုကျွန်တော်တို့တွေပြန်လည်ကစား권ရအောင်มาပါဆိုတော့အရေးကြီးပါတယ်အရေးကြီးပါတယ်เนาะဆိုတော့ကျွန်တော်တို့ကဒီပေါ့ဗျာတည်တယ်မလားအားလုံးနဲ့တည်တယ်တဲ့ပရိုရန်ဒီနိုကျွန်တော်ဒါပြောပြခဲ့ပြီးတာပါ Pires တို့ ဘာစီလိုနာအတင်းတာဝန်ရှိသူတွေဂျူဝင်တက်တာဝန်ရှိသူတွေဘာကြောင့်သူတို့ဒါကိုလုပ်ချင်ကြလဲရှင်းရှင်းလေးရယ်သူတို့ဘက်ကဒီ investment အကြီးတာမှန်ပြီမဲပေါ့နော်သူတို့အနေနဲ့ပြည်သက်တွေဆွေးဆောင်မှုရှိဖို့အတွက်အဓိကထားပြီးတော့လုံဆောင်ပေးကြတာမရှိဘူးဘာလို့လဲဆိုတော့ဗျာကျွန်တော်အတင်းကြီးတွေပဲကျွန်တော်အမြဲတမ်းတွေ့နေမှာဆိုလို့ဂျင်တော့စိတ်ဝင်စားတော့မယ်လို့တော့မတင်ခဲ့ဘူးဘာလို့လဲဆိုတော့သိရမလားဒီ real mention နဲ့ဘာစီလိုနာနှစ်သိန်းတွေ့ရင်တောင်မှကျွန်တော်တို့ကအမြဲတမ်းစိတ်ဝင်စားခြင်းသိပ်မရှိဘူးခုလည်းရှိနောက်ပိုင်းဆိုညီကလေးကြီးကြီးနော်မက်ဆီနဲ့ရိုနယ်ဒိုမရှိတော့တဲ့နောက်မှာ ဒီသူတို့ရဲ့မက်ထရစ်ဒီပေါ်ဒီဘလီးယားအက်ဂလက်စီကိုကြည့်မဲ့သူတိတ်ပြီးတော့အများကြီးရှိမှာရှိတော့ရှိအောင်မှာဘုရားသူတို့စပိန်ပြည်တွင်းကလူတွေတော့တည်တယ်မလားဒါပေမဲ့အခြားပြည်ပကလူတွေအများကြီးကြီးတော့မယ်လို့ကျွန်တော်မျိုးမထင်ဘူးဆိုတော့ဒီလိုမျိုးဒီပေါ်ကိုဗစ်ကလည်းကြုံနေဘာညာနဲ့ဆိုတော့ဘုရားဒီပေါ်ရီယမက်ထရစ်တို့ဘာတို့မှာကအများကြီးငွေကြီးအခုအခုဘယ်လိုလဲဆိုတော့ဘာစီလိုနာဆိုလို့ရှိရင်အကျွေးပေါင်း1.35ဘီလီယံရှိတယ်ဒါအကျွေးเนาะဒါအကျွေးဒါယူရိုနဲ့ဆိုလို့ရင်တိတယ်တမ355ဘီလီယံရှိတယ် ဟုတ်တာပေါင်နဲ့ဆိုရင်တိတိမှ5ဘီလီယံအကျွေးရှိတယ်ဘာစီလိုနာမှာဒါမနီကမှာပါတော့ဩဂရတိဖြစ်တဲ့ဂျူဝန်လာပေါ်ရာဂိုနယ်ထုတ်ပြောခဲ့တာเนาะဆိုတော့ Real Madrid ကိုကြည့်ပြန်တော့လေကျတို့ Real Madrid ကပုံမှန်ဘောလုံးဆင်မြင့်ပေါ်မှာခြေသွမ်းပြပြီးဆိုတာနဲ့ငွေကြီးအများကြီးပေးပြီးတော့ခေါ်ယူနေတဲ့ဒါပေမဲ့ပြီးခဲ့တဲ့အပြောင်းအရွှေ့ရာသီကိုကြည့်ကြည့်တို့လုံးနိုင်သေးတာမလုံးနိုင်ဘူးဆိုတော့နောက်ထပ်တစ်သိန်းကိုကြည့် Juventus အသင်း၄00ကျော်အကျွေးရှိတယ်ဆိုတော့ဒီလိုမျိုးကလပ်အသင်းတွေကတို့ကအဓိကအကျွေးหนူနေကလွန်မြောက်ဖို့တို့ရဲ့မဟာစီစဉ်ကိုကြံကြေးနေတဲ့တခြားအသင်းတွေကိုလည်းတို့ အ мян ငွေများများပေးမယ်ဝေစုများများပေးမယ်ဆိုတဲ့ပုံစံမျိုးနဲ့ခေါ်ခဲ့တာအဲ့ဒါကြောင့်ပြီမီးယားလိဂ်လည်းတင်6တင်ကလည်းဘုံတိုင်းဆိုလို့ကျွန်တော်တို့ကဒါပေါ်တော့ပယ်ချပါချခဲ့ကြပြီးတော့နောက်ဆုံးမှအားလုံးကခွံ့ခွဲ့ပြီးတော့ပြင်လဲပြီးတော့ကျွန်တော်တို့နောက်ဆုံးခဲ့ရတယ်။ပါတယ်။ဒါဟာဆိုလို့ရှိရင်တော့အရန်ကောင်းတဲ့ချက်ရချက်ပဲနော်လောလောဆယ်မှာဥရောပဘောလုံးပြွဲချုပ်ကိုပြင်လဲပြီးတော့ဝင်လာခဲ့ပါပြီ။ဒါဟာအမီနက်ကိုဝမ်းတာကြပါကျွန်တော်တို့လာမဲ့ဒီဟာဒီ UEFA ချန်ပီယံလိဂ်ကျွန်တော်ကစားဖို့ရှိတယ်။ဆိုတော့ဒီလာထဲမှာပြင်ကျွန်တော်တို့မဲခွဲသွားဖို့ရှိတယ်ဘာနော်အဲ့ဒီရလေးကိုကျွန်တော်တို့ပြင်မြင်ရတော့မှာပါဆိုတော့ ပေါ်တော့ဆိုတာကပြောသိတယ်မလားပိုက်ဆံအကြောင်းကျွန်တော်တို့ဒါလုံးနေကြတယ်မှန်ပြီမဲ့ပရိသတ်တွေကိုလည်းဒါ entertain ဖြစ်ဖို့လိုတယ်ကိုသိတယ်မလားဆိုတော့ဒါအမျိုးမျိုးပဲဗျာသိတယ်မလားဒါပေမဲ့တော့တို့တွေမှာဒါဟာတကယ်ကိုဝန်တာကြတဲ့ဒီမှာတော့ Manchester United တင်ပါဝင်အခြားသော Premier League ကလည်းတင်ငါးတင်တဲ့အခြား Atletico Madrid နောက်ပေါ့နော်ဒီအဲ့ဒီပူပေါင်းခဲ့တဲ့အတင်ကြီးအားလုံးကတော့လက်ရှိမှာပြောင်းလဲပြီးတော့ဒီပေါ် European Club Association ကိုပူပေါင်းနိုင်ခဲ့ပါပြီဝန်တာကြတဲ့ဒီမှာနော်ဆိုတော့ဒါကတော့တစ်ခုပါ နောက်ထပ်တစ်ခုကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ရှင်တော့ဝဆန်တင်ရဲ့လက်ထောက်နည်းပြဖြစ်သူဟာသူတို့အနေနဲ့ပေါ့နော်ทอสပေါ့ကိုပြောခဲ့တယ်သူတို့အနေနဲ့ဒီနွေရာသီပြောင်းရွှေ့မှာဂျက်စီလင်ဂတ်ကိုပြောင်းပြီးတော့ခေါ်ယူကျင်နေဆိုပြီးတော့ပြောခဲ့တာဝဆန်တင်ရဲ့လက်ထောက်မန်နေဂျာဖြစ်တဲ့စတူဝက်ပီယားစ်ကပါဆိုတော့ဒီခြေအနေကိုကြည့်ရရင်ကျွန်တော်ကတော့ဝမ်းသာတယ်ဘာလို့လဲဆိုတော့လင်ဂတ်ကိုကလပ်တီမှာဆက်လက်မရှိစီနေတာလားဆိုတော့မဟုတ်ဘူးဘာကြောင့်မရှိစီနေတာလဲမရှိစီနေတာတော့ဟုတ်တယ်ထွက်စီနေတဲ့အမှန်တိုင်းပြောရင်ကျွန်တော်က फिर บ่จ่องเลยตะเกเป้ยีดวยไม่ปิ๊ดหลุล่ะยีดวยไม่ปิ๊ดหลุล่ะဆိုတော့မဟုတ်ဘူးလို့ပြောခြင်း ਨੇ ဆိုရှာကသူ့ကိုပုံမှန်ပွဲတွေ့ခွင့်ယူနိုက်တက်မှာပြီး9နေမြဲလို့တော့မထင်ဘူးဒါအပြင်သူ့အနေနဲ့ရက်ရှ်ဖုကဒဏ်ရာရတာတော့ကိုကျွန်တော်ခဏမိထားဒါ့မိမဲ့သူ့အနေနဲ့ချင်ပန်ရမယ့်ကစားမတွေရှိတယ်သူကနံပါတ်10နေရာမှာဆော့နိုင်တယ်ဒါ့မိမဲ့ဘရူနိုဖေနတက်ကိုကြော်ပြီးတော့နေရာရမယ်လို့မထင်ဘူး right wing မှာသူဆော့နိုင်တယ်ဒါ့မိမဲ့သူ့အနေနဲ့ဆန်ဂျူကိုကြော်ပြီးတော့နေရာရမယ်ကျွန်တော်မထင်ဘူးဟောကျွန်တော် left wing မှာသူအနေငယ်ဆော့နိုင်တယ်ဒါ့မိမဲ့ sorry ဆိုတာတိတ်မရှိဘူးမနဲ့ဒါ့မိမဲ့ Rashford ကိုကြိုပြီးတော့နေရာရောက်ဖို့ရှိမယ်လို့မထင်ဘူး။ဆိုတော့သူ့အတွက်ကစားဖို့နေရာကကျွန်တော်တို့အရန်ခုံမှာပဲရှိတယ်။အရန်ခုံမှာဆိုတော့ကျတော့လင့်ခ်ကိုထားရင်ဒါအင်အားတောင်းတင်တဲ့အရန်လူစင်းကိုကျွန်တော်ပိုင်းဆိုင်သွားမှာမှန်ပါပြီ။လင့်ခ်ကိုတန်းက2022ခုနှစ်ကဘာဖလာမှာအင်္ဂလန်တင်းတွေလက်ရွေးစင်မှာပါဝင်ခင်ရခြင်းနဲ့အဲ့ဒီအတွက်သူခြေစွမ်းပြခြင်းနဲ့ခြေစွမ်းပြနိုင်မှုအတွက်ပွဲထွက်ခွင့်လိုတယ်ဆိုတဲ့ဏီထားတွေမှာဆိုရှယ်ကွန်ရက်က လာမယ့်နေ့တွေမှာဆိုလို့ရှင်ဒီရတီမှာဗောနောလင့်ခက်ကိုသူသားအရေးကြီးတဲ့အခမ်းအနားမှာသူပါဝင်နေပါညာပြောထားယူမယ်ကျွန်တော်ကတော့ဆိုလီဦးလီကိုမယုံဘူးပေးလိုက်မယ်လို့လည်းမထင်ဘူးကျွန်တော်ကတော့နော်ဆိုတော့ဒါကလည်းဂျက်စလင်းကတည်ထားပြီးသားဖြစ်မှာပါသူတို့နုဦးကြာမှာစကားပြောစုမှုတွေတော့မရှိသေးဘူးတကယ်ကြီးစကားပြောစုမှုတွေရှိမယ်ဆိုလို့ကျွန်တော်တည်ကြတယ်ဒါရှင်းရှင်းလင်းလင်းသိရမှာပဲဒါမှမဟုတ်လို့စင်ပါဗျသူဝဆန်းတင်းကိုသွားမယ်ဆိုလို့ရှင်တော့ဝဆန်းကသူ့ကိုပုံမှန်ဘဲထွက်ခင်းတော့ပြေးနိုင်တယ်လုံဝတာအာမတ်ခံချက်ပဲနော်သူ့ခြေစွမ်းကိုဝဆန်းတည်တယ်သူ့ကိုဘလို့တုံးရမလဲဒေဗီမွိုင်းစတည်တယ် နော်ဒီ봐ဒါ assistant ဒါ steward တည်တယ်เนาะ assistant manager steward တည်တယ်ဆိုတော့ဒါကြောင့်ပဲသူတို့အနေနဲ့ပေါ့နော်လုံးဝ jersey link ကိုပြန်ခေါ်ခြင်းလာလို့ဝဆန်းသိင်းရဲ့လက်ထောက်နန်လက်ထောက် manager ဖြစ်တဲ့ steward peers ကပြောခဲ့တာ။ဒါကြောင့်ကျွန်တော်က jersey link ကိုထွက်စီခြင်းလဲဆိုတော့オーနီကကျွန်တော် green navy ပြောခဲ့တယ်လို့ပဲ link က link ကကောင်းဖို့အတွက်အသင်းကနေထွက်မှာကိုရမယ်။နော် link ပို့ပြီးတော့ကောင်းဖို့အတွက် link ကိုတိုင်းအသင်းကနေထွက်မှာရမယ်။နော်ဒါခုနကပြောလို့ပဲဒါပွဲကစား권အကြောင်းပဲ နော်ဝဆန်းတင်းကသူ့ကိုအများကြီးအကူအညီပေးနိုင်တယ်ယူနိုက်တက်ကလည်းအကူအညီပေးနိုင်တာမှန်ပါပြီမဲ့ပွဲထွက်ခွင့်ကိုဝဆန်းလောက်ကျွန်တော်တို့ပေးနိုင်မှုအတွက်အမခံခြင်းမရှိဘူး။နောက်ဆိုတဲ့အခါကျတော့ဒီလိုမျိုးအချက်လက်တွေကြောက်မဲ့လင့်ကက်ကိုကျွန်တော်ကတော့ကလတ်တင်းကနေရောင်းချတင်တယ်လို့ထင်တယ်။ဒါကျွန်တော်ကစားမအတွက်လည်းကြည်ပြရမှာပြ။ဝဆန်းတင်းကိုလည်းဒါကျွန်တော်တို့အနေနဲ့အများကြီးဒါ credit ပေးရမယ်။ဘာလို့လဲဆိုတော့ဒီလိုမျိုးလင့်ကက်ပြန်လည်ဖြစ်လာဖို့ဝဆန်းတင်းကပဲသူ့ကိုအခွင့်အရေးပေးခဲ့တာ။အင်္ဂါကအင်္ဂါပဲဒါကတော့တက္ကိစာနော်ဝဆန်းတင်းကပဲသူ့ကိုဒါမျိုးတွေဖြစ်ခဲ့ဖို့အတွက်အခွင့်အရေးအများကြီးပေးခဲ့တာ။ ရေ Scroll, sea, ာဝက်ဆန်ကပြန like ်ခေါ်ခြင်းနဲ့လင်ကက်ကလည်းသွားခြင်းနဲ့ဆိုကလတ်ဒီမက်ကလည်းလက်လို့တင်နေလို့တော့ထင်နေလင်ကက်ကလည်းအများကြီးစဉ်းစားနိုင်မှာမှန်ပြီမယ်ခုနကပြောလို့တူကိုယ်ဓာတ်ကပွဲထွက်ခွင့်ကိုဦးစားပေးလိုအပ်တဲ့ခံမှာထွက်ခွာកောင်းထွက်ခွာခွင့်တောင်းသွားနိုင်ရေเนาะဆိုတော့ဗာပဲပြပြပါဝက်ဆန်သိရဲ့ဒီပေါ်เนาะဒီပေါ်အဆစ်တန်မန်နေဂျာစတီဝီဘီယက်စ်ကိုယ်ဓာတ်ကသော့စပေါ်မှာသူကိုယ်ဓာတ်ပပလစ်ပြောလာခဲ့တယ်ဆိုတဲ့အရာကိုကြည့်ရင်ကျွန်တော်တို့အများကြီးဒီပြောင်းရွှေ့ကဝက်ဆန်ဘက်ကကျူးပန်းမှုရှိနေတယ်ကလတ်ဒီမက်ကလည်းရောင်းချတဲ့နေ ဆိုတော့ဗာလေးဖြစ်ဖြစ်ရောလောဆယ်မှာကလတ်တင်းမှာတော့ဒါပေါ့နော်ရက်ရှ်ဘူကဒန်ရန်ကြနေတာကြောင့်ကျွန်တော်တို့နီးပြဖြစ်တဲ့ဆိုရှာကရောင်းချခြင်းမှာရောင်းချလိုက်မယ်ကျွန်တော်တို့ဒီဘောဒါဘာလို့လဲဆိုတော့သူကရန်ကပြောထားတယ်ကလတ်တင်းကိုဒီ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 ဟာဒီမှာကပရီးမီးယားလိယောဒီကျွန်တော်တို့ဒီ UEFA ချန်ပီယံလိဂ်မှာပါအင်အားတောင့်တင်းတဲ့အသင်းဖြစ်နေတယ်ဆိုတော့အကြလာဒီကစားမကိုကျွန်တော်တို့ဆက်လက်ထင်သိမှုလူတွေလည်းပြောတယ်ဆိုတော့ဆိုရှာကပြောပါမှာတော့အားနာပါတယ် younger တဲ့နီးပြတယ်မှာမပါဘူးဗျာတည်တယ်မလားသူ့ကိုဘလောက်ပဲအရေးကြီးတဲ့အခမ်းကဏ္ဍတွေမှာပဲပါတယ်ပြောပြောသူ့ကိုဥစားပေးသုံးမယ်လို့ကျွန်တော်မထင်ဘူး ရပါတယ်နောက်တစ်ယောက်ဖီဂျုံကရှိသေးတယ်ဖီဂျုံကိုဒီရတီမှာကလတ်တေးမှာဘယ်တော့သူရဲ့အစီအစဉ်လေးမှာထည့်သွင်းထားတယ်ဟုတ်ပါပြီဒါကဒါပေမဲ့ဒီကစားမားတွေကကျွန်တော်တို့ယူနိုက်တက်မှာဘယ်တော့ဒီဘောဒီဘောအစိပ်ပိုင်းအကြီးမားဆုံးတစ်ခုအနေနဲ့ရှိရတော့မယ်ကစားမားတွေတော့ကျွန်တော်မထင်ဘူးဖီဂျုံတို့ဟုတ်တယ်ဆိုင်းလတ်ဖာဂူတန်တို့ရဲ့လက်ထက်မှာကောင်းခဲ့တယ်မှန်တယ်ဒါပေမဲ့ဒီကစားမားဂလက်ရှိဒီနောက်တန်းတွေရဲ့ခြေထက်မှာသူထင်ပေါ်နိုင်ဦးမလားပွဲထုတ်ခွင့်မရတာ16လာကြော်တော်မကတော့ကြာနေပြီဗျတိတယ်မလားဟုတ်တယ်တဲ့16လာကျွန်တော်တို့မကတော့ကြာနေပြီဖြစ်လို့ရှင်ကျွန်တော်တို့ အဖ ਾਇ ရဲ့ဘရောင်းလေးလည်းရောက်လာပြီ။ဟဲ့ဒီမကွိုင်းရလည်းရှိတယ်။လင်းနီတော့လည်းရှိတယ်။အဲ့ဒီဘိုင်တောင်ကြော်ပြီးတော့ပွဲထွက်ကုန်ရတဲ့ဖီဂျုံကိုစိုးရှာကသူ့ကိုဒီပေါ်တော့သူ့ရဲ့အစီအစဉ်နဲ့မှထည့်သွင်းထားတယ်လို့ပြောတာဟာဒါလုံးကကစားမအားတော့သူ့နေ disrespect ရှိရှိပြောလာတာကလွဲရင်ဘာအစီအစဉ်မှမရှိဘူးလို့ကျွန်တော်ကထင်တယ်။ဆိုတော့ကလက်တင်းကဘာအစီအစဉ်မှမရှိဘူးဆိုလို့ကျွန်တော်တို့သူ့ကိုရောင်းချတဲ့တယ်လို့မြင်တယ်။ဆိုတော့အကယ်၍လင်းဒီလော့နဲ့အဲ့ဒီဘိုင်နှစ်ယောက်တည်းကတရားကိုရောင်းချနိုင်စွမ်းမရှိဘူးဆိုလို့ကျွန်တော်တို့သေးကြတယ်ဖီဂျုံကိုတော့ရောင်းမရနိုင်ပေမဲ့ နှစ e, ်တန e ume. ်းမေရရာတန်းမေရရာပြနှစ်ပေးချောက်ပြပဲရာရာကလက်တင်ရဲ့ကစားမကိုတီးပေးချင်ရတဲ့လောက်ခလာစားရရော့သွားဘူးကလက်တင်မှာအတုံးလိုရတဲ့ကစားမကိုရှင်းထုတ်နိုင်ဖို့ကျွန်တော်ဖီးကျုံးကိုလည်းရောင်းချมาရမယ်အဲ့ဒီတိုင်းပဲလင့်ကက်ကိုမှရလင့်ကက်ကိုလည်းရောင်းချတဲ့နေလို့ထင်တယ်ပေါ့နော်ဒါကျွန်တော်အမြင်မှာနော်ဒါဆိုးချောက်ကူတိုင်းကလည်းသူဒီအစီစီနေမှာပါရတယ်တာပြောတာပါကျွန်တော်ထင်ပါတယ်ဘာမှအများကြီးဒီပေါ့နော်ဒီပေါ့လင့်ကက်တွေဒီပေါ့ပုံစိဆွဲထားတယ်လို့ကျွန်တော်မမြင်မိဘူးဆိုတော့ဘာဖြစ်ကျွန်တော်စောင့်ကြည့်ရမယ်ဝက်ဆန်တင်ရဲ့ဘက်က မရရအောင်ဒီကစားမကိုခေါ်ဖို့တည်းကျူးပန်းလာတယ်။လင့်ခတ်ကိုယ်တိုင်းကလည်းသူ့ရဲ့အနာဂတ်ကိုဘာမှရှင်းရှင်းလင်းလင်းပြောပြမထားသေးဘူး။သူသူရှင်းလင်းထားတာဆိုတော့ပုံမှန်ပွဲထုတ်ခွင့်ပဲရှိတယ်။ပွဲထုတ်ခွင့်ရတဲ့အတင်ကိုပြောင်းကျင်နေနေခြင်းနဲ့ဒါပဲ။เนาะယူနိုက်တက်တဲ့တင်းရဲ့ဘက်ကလည်းမင်းကိုဒါအကြီးမာတဲ့အစီအ반တစ်ခုထဲမှာထည့်သွင်းထားတယ်။ဒါပဲဆိုတော့အမကြီးဝဆန်းတင်ရဲ့ဒါပေါ်တော့ကျူးပန်းလာမှုတွေကလည်းအရေးပါတယ်။ဝဆန်းတင်နေတဲ့သူ့ကိုဘယ်လိုထိကန်ပြီးပြီးတော့ကန်လန်းมาလဲ။ဒါပြင်ကစားမကိုသူဘာမလုံးနေပြီးပြီးတော့ကန်လန်းပြီးတော့ယူနိုက်တက်ကလည်းထွက်ခွာဖို့တည်းသူ့ကို PR ပေးมาတယ် United ဘက်ကရောကစားမကိုရောင်းချမယ်ဆိုကြင်ဘာတွေပြင်ရမလဲငွေကြေးဘလော့ဒိတို့ညှို့မှန်းထားသလိုပြင်ရမယ်စတဲ့အကြောင်းအရာတွေကို United ဘက်ကလည်းစဉ်းစားတွေးပွဲရှိတယ်ဆိုတော့ဘာဖြစ်ကျွန်တော်ဆောင်းကြရမယ်ဒါကတော့ West Ham တဲ့ David Moyes ရဲ့လက်ထောက်မန်နေဂျာဖြစ်သူကိုတိုင် Steve Pearce ကိုတိုင်ပြောခဲ့တာပါเนาะဆိုတော့အင်မတန်ကိုစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ကတော့ဘာဖြစ်ဒီတင်းငို့နော်ပြောပြောနေတယ်ဘာလို့လဲဆိုတော့အကအတင်းကရောင်းချနိုင်မှရမယ်အတင်းရောင်းချနိုင်မှရပြီးတော့ကျွန်တော် defensive midfielder လုံးဝရအောင်ခေါ်နိုင်မှရမယ် defensive midfield ရရပြည်ဆိုလို့ချင်တော့ hey ပေါ်မာစီကလဲဒါမျိုးခြေစွမ်းအနေနဲ့တရာစီလုံးညီပါတွေးရနိုင်ပဲဘရူနိုဖာနာနက်စီကလဲအတွင်းကိုဒီအများကြီးတွေးရနိုင်တယ်တိုက်စင်မူတွေအတွက်လဲအခွင့်အရေးဖန်တီးမှုတွေအများကြီးဂျုံလာရနိုင်တယ်လို့နောက်တန်းကလဲပူပြီးတော့ comfortable ဖြစ်နေကျွန်တော်တို့တွေဒီဘယ်လိုလဲဆိုတော့တက်တောင်တက်တာနဲ့ဒါအကောင်းဆုံးပုံစံမှာရှိနေပို့အတွက်အလ í က main တစ်ချက်ပဲဆိုတော့ defensive midfield ကျွန်တော်ရချင်နေအဲ့ဒါကြောင့် link up ကိုလဲရောင်းစီခြင်းနဲ့ပြီးလို့ရှင်ကျွန်တော်ပာရီဒါကိုလဲရောင်းစီခြင်းနဲ့ပြီးလို့ရှင် ဖီဂျုံကိုလည်းရောင်းဆီနေတယ်ဒီနှစ်ရတီပြောင်းချိန်မှာမဖြစ်မနေရောင်းချမယ့်ကစားမားတောင်းရောက်ရှိတယ်ချက်စီလင်ကဲကျွန်တော်တို့တွေပြလို့ရှိရင်ဖီဂျုံနဲ့ဒါတခြားကစားမားတွေကိုကျွန်တော်တို့ကလည်းကျွန်တော်ကောင်းနေမှာမတွေ့ဘူးပာရဲရာပဲပာရဲရာကတော့ဘာအကြောင်းပြချက်ဘာချွင်းချက်မှမရှိဘဲနဲ့ကိုရောင်းတင်တာအသင်းမှာပွဲထုတ်ဝင်လည်းမရနိုင်ဘူးယူနိုက်တက်လူအကလတ်အသင်းမျိုးမှာရှိတဲ့အရေးသွေးမျိုးလေးပိုင်ဆိုင်မထားဘူးဒါဖီဂျုံကလည်းတူတူပဲအဲ့တော့လင်ကဲကတော့အရေးသွေးမျိုးပိုင်ဆိုင်ထားပါရဲ့နော်ယူနိုက်တက်မှာကစားနေတဲ့ quality တွေပိုင်ဆိုင်ထားပါရဲ့ သို့တော့သူ့ထက်ပူပြီးတော့ကောင်းမွန်တဲ့စားမားတွေသူ့ထက်ပြည့်တဲ့ညည်းပြပါယုံကြည်တဲ့စားမားတွေသူ့ရှိမှရှိနေတဲ့ခါမှာညည်းပြဖြစ်တဲ့သူကလည်းသူတို့ကိုကြော်ပြီးတော့ပွဲထုတ်ခွင့်ပေးနိုင်ဖို့တည်းမတေချပါဘူးဆိုတော့ဒီလိုချင်ဒီကိုကြည့်ပြီးတော့ link ကကိုလည်းရောင်းချတင်တယ်လို့ကျွန်တော်မြင်တယ်เนาะ link ပါတကယ်ပါเนาะလုံးဝကျွန်တော်တို့အပြောင်းအွှေ့ຢာဒီပိတ်သိမ်းမှုမပြုတ်ခင်မှာဒီစားမားသုံးမှုကသာရောင်းချခဲ့မယ်ဆိုလို့ကျွန်တော်တို့တို့လိုချင်တဲ့ Telegram Wise ကိုယာဖို့အတွက်အများကြီးအခွင့်အရေးရှိတယ်တန်းတရာသို့ရတရာယာပလိုက်ဗျဟုတ်တယ်မလားရော့စဲကလသိန်းက အဒရင်3ဆွဲမှုပေါင်1,500ရရှိကြယူရို1,500ရရှိကြတယ်ဆိုတော့စံဂျိုကို93နဲ့ဘာရန်ကိုအဲတန်း60ဆိုတဲ့ကာကြတော့ကျွန်တော်တို့ဂျန်နေပက်ဆန်ရှိတယ်အဲ့ဒီဂျန်နေပက်ဆန်နဲ့လင့်ခက်ကိုရောင်းကပါရီရာကိုရောင်းဖီဂျုံကတော့ဖြစ်နိုင်ွယ်တိမရှိဘူးရောင်းဖို့အတွက်ဒါပေမဲ့ရောင်းချတဲ့နီဇာမာအတွောင်းကိုရာရင်းနဲ့နောက်ထပ်ဒါတန်း50လောက်ရတယ်ဆိုလို့ရှိရင်လည်းမဆိုးဘူးကျွန်တော်တို့ဒီနော်60 45တန်းပဲရအောင်မှာတည်ကြပါတယ်ဆိုတော့ဒီလောက်နေပဲဆိုတော့မဆိုးဘူးဒီကစားမကိုလည်းဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့လိုချင်တဲ့ဒက်ဖန်စစ်မိပီတာဒီကစားမတွေကိုဒါရောင်းချနိုင်ရင်မျိုလင်းလို့ရတယ် ဆောင်ကြည့်ရမယ်ကဲဒီမှာကဘလိုမျိုးဒီပြင်ဆင်လာမလဲဆိုတော့ကျွန်တော်တို့ယူလို့ဘလိုထင်လဲလင့်ကက်ကိုကျွန်တော်တို့ရောင်းချတင်တယ်လို့ထင်လာဒါမှမဟုတ်လင့်ကက်ကိုအခွင့်အရေးပေးတင်တယ်လို့ထင်တာကိုမလေးဒီမှာဝင်ရမှချက်ပြီးသွားကြရပါဆိုတော့နောက်တစ်ခုတ်ကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့ကျွန်တော်ရှက်ဖီယူနိုက်တက်အတင်ဟာကျွန်တော်တို့လူငယ်ကစားမလေးဖြစ်တဲ့ဒီပေါ်တော့ဒီပေါ်အာမက်ဒီယာလို့ကိုတော့တရာဒီအင်္ဂါနဲ့ခေါ်ယူဖို့အတွက်ပြည့်မထားမှုတွေရှိနေပြီးတော့မကြခင်မှာထိထိရရောက်ဂျူပန်သွာလာနိုင်ွယ်ရှိတယ်လို့လည်းလက်ရှိမှာပေါ်ပြထားတယ်ဆိုတော့အဲ နော်ဒီဗီဒီယိုကိုဆက်လက်မသွားခြင်းမာနော်ညီကူတို့အနေနဲ့ခြေသူပြုတ်ပြီတော့အစီအပြည်မယ်ဆိုလို့ရင်ဒါ YouTube မှာကြည့်ရဲဆိုလို့ရင်လဲ Subscribe နှိပ်သွားပြေပို့အတွက်တောင်းဆိုပါတယ် Facebook မှာကြည့်ရဲဆိုလို့ရင်ပြေ Like and Follow လေးနှောက်သားပြေပို့အတွက်တောင်းဆိုပါတယ်နော်ဆိုတော့ခြေသူတမာတယ်နော်ဆိုတော့ Championship ပေါ့နော်ဆိုတော့ Championship ဆိုယူမယ်လေဗျာပုံမှန်ပွဲထွက်ခွင့်ဒါပြီးနိုင်နေဒါအပြင်တရာတီလုံးအတိုင်းတာနေပွဲ90လောက်အနည်းဆုံးကစားခွင့်ပြီးနိုင်နေဆိုလို့ရင်ကျွန်တော်တို့ Sheffield ခြံကိုလဲ United ကအာမတ်ကိုတွားကစားခွင့်ပြီးရမှာပဲ James Garner ကိုကျွန်တော်တို့ Web Photo garden forest လို့လည်းအသိမျိုးဒီမှာကျွန်တော်တို့သွားကစားခိုင်းပြီးတော့ကစားမစီကရပြီးတော့ကောင်းမွန်တဲ့ချေသွန်ရခဲ့တာမျောရင်းကျရခဲ့တာတော့အမတ်ကတော့ကောင်းပြီးသားကျွန်တော်တို့သိတယ်သူတဲလန့်ကိုကျွန်တော်တို့ပူကောင်းအောင်ဖော်ဆောင်နိုင်မှုပဲလိုတာအခုကဒါဒါလည်းပဲခုနကလိုပဲဒီလိုမျိုးပေါ်ဆောင်နိုင်မှုဆိုလို့ချင်းအသိမမှာကပွဲထွက်ခွင့်ပေးနိုင်မယ့်ပွဲကစားခြင်းများများပေးနိုင်မယ့်ဒီပေါ်ဒီကနေရာဖြစ်ဖို့လိုတယ်ကလတ်တင်းကလည်းမပေးနိုင်မှုဆိုလို့ချင်းကစားမကိုပွဲထွက်ခွင့်ပေးနိုင်တဲ့နေရာကိုကျွန်တော်တို့အင်္ဂါစီလူဖို့လိုတယ် ကလပ်တင်းရဲ့တာဝန်ရှိသူတွေရဲ့ဘက်ကအာမတ်နဲ့ပတ်သက်လို့ကျွန်တော်တို့ဘာမှအများကြီးဖွင့်ဆိုထားခြင်းမရှိပါဘူး။တည်ကြတယ်ကျွန်တော်အနေနဲ့တော့အာမတ်ကတရားဒီမှာအငှားသွ áo ကိုသွားလိမ့်မယ်လို့ထင်တယ်။ဒါပြင်အဲ့လိုအငှားသွ áo တဲ့အခါမှာလည်းပရီးမီးယားလိအအင်းပြေဖို့ကျွန်တော်မျှော်လင့်နေ။နော်လုံးဝပရီးမီးယားလိကျွန်တော်တို့အအင်းပြေဖို့မျှော်မြင်လဲချန်ပီယံရှစ်ကိုပါလို့ကျွန်တော်တိတ်ပြီးတော့သဘောမကျဘူးသဘောမကျဘူးဆိုတော့ဘာလို့လဲဆိုတော့ကျွန်တော်ကြည့်ချင်လို့ပါနော်ဆိုတော့ချန်ပီယံရှစ်ပွဲတွေကိုကျွန်တော်ကြည့်လို့မရှိဘူးနော်။ဆိုတော့ပရီးမီးယားလိပွဲတွေဆိုလို့ချင်းကျွန်တော်တို့ရှစ်ကြည့်တယ်။အဲ့လိုမျိုးအနေကမှာကျွန်တော်ကပ ဆိုတော့ကျွန်တော်တို့ကျွန်တော်အနေနဲ့ဒါပဲနော်ဒါကျွန်တော်ရဲ့စင်နာပါဆိုတော့ကလပ်တင်းဘက်ကဘယ်လိုမျိုးဒီစီစဉ်လာမလဲကျွန်တော်တို့ကြည့်ရမယ်ချက်ဖီးရဲ့ဘက်ကတော့မကြာခင်မှာထိရောက်အောင်သူတို့ဒီကမ်းလန်းလာဖို့ရှိတယ်ယူနိုက်တက်ရဲ့ဘက်ကလည်းအမှန်တကယ်ကျိုးလက်ခံပေးသွားဖို့ရှိမလားကျွန်တော်စောင့်ကြည့်ရမှာပါဆိုတော့နောက်ဆုံးတစ်ခုကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့နီပီးယာဖိတိုအိုလီဂနာဆိုကြကအန်တိုနီမာရှင်ဟာဒီယာဒီမာအများကြီးတိုးတက်မှုတွေရှိလာတယ်ဒါပြင်ကလပ်တင်းရဲ့အဓိက key player တအုပ်ဖြစ်လာလိမ့်မယ်လို့လည်းသူယူံချီထားတယ်လို့ဆိုထားတယ်ဆိုတော့ မာရှေကကျွန်တော်ဒီရာဒီမှာအများကြီးမျှော်လင့်ခဲ့တဲ့ပရိသတ်တွေကတက်ရောက်လို့လည်းကျွန်တော်ပြောပါမယ်။ကျွန်တော်တို့ပြီးခဲ့တဲ့ရာဒီမာရှေကအသင်းတွေကဘာအကျိုးပြုမှုမှမရှိခဲ့ဘူး။တော်တော်လေးလည်းခြေစွမ်းကဆိုးသွားခဲ့တယ်။တရားတီတို့မှ၄ဂိုးလာမယ်မတူ Twin ရတာဗျ။ဆိုတော့တိုက်စစ်ကူးတူအူအနေနဲ့ United လို့အသင်းမျိုးမှရှိတဲ့တိုက်စစ်မှုတူအူအနေနဲ့တရားတီတို့မှ Twin ကို၄ဂိုးဒဏ်ရန်ရတဲ့ဒဏ်ရတာမရတာခဏတာသူရှိမှခြေစွမ်းလည်းမပြဘူးပွဲထွက်ကွက်နေလည်းပုံမှန်ရရတယ်။ဂိုးလည်းမသွင်းနိုင်ဘူးဆိုတော့ပွဲစဉ်တွေအများကြီးရှိခဲ့တယ်။ဆိုတော့ပြီးခဲ့တဲ့တရားတီတို့အတိုင်းသာနဲ့ ကျွန်တော်တို့၄ဂိုးပဲရရဲဆိုတာဟာမန်ချက်စတာယူနိုက်တက်မှာရှိတဲ့တိုက်စစ်မှုအကြီးအသေးမျိုးမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကဒါကန်ဆိုးဆိုပါဗျာနော်။အဲ့ဒီရအရင်ခြေကိုကြည့်မယ်ဆိုတော့ကျင်းရက်ဖို့မာရှယ်မေဆန်ဂရင်းကိုသုံးဦးစလုံးကဂိုးပါဝင်ပတ်သက်မှုတွေအများကြီးရှိတယ်။ဆိုတော့ကျွန်တော်ကအဲ့လာကြောင်းပေါ့နော်။ပြီးကလေးရာဒီကတော့ဟုတ်တယ်။ OK ဟုတ်ပြီ။တန်ရလဲရရတယ်။ကစားမကအများကြီးလေးယုံခံရနေ။ဒါကြောင့်သူ့ကိုအခြေစွမ်းကောင်းနေကျွန်တော်သူ့စီကမရခဲ့ဘူး။ဒါပေမဲ့ဒီရာဒီမှာနီးပြဖြစ်တဲ့ဥလိဂနာဆိုကြကိုလန်လေအများကြီးမျှော်လင့်ထားတယ်။ ပြေခရတဲ့ຢာတီကနဲ့လုံးဝ opposite ဖြစ်သွားအောင်သူကျူပန်းပြသားသွား၄မိ။အဓိကတရားတီမှလည်းမှာချဲက key player ဖြစ်တယ်လို့လည်းသူကလည်းပြောထားတယ်။เนาะပရိသတ်တွေကတရားဖြစ်တဲ့ကျွန်တော်ကလည်းတကယ်ပါမှာရှိကူတရားတီမှကျွန်တော်အများကြီးမျှော်လင့်ထားတယ်။သူဘလောက်ထိလုံးပြနိုင်ပါလဲ။သူ့ပုံမှာဝေဖန်မှုတွေကိုသူကလည်းဂျုံတွေးပြီးတော့မြင်တွေ့ကြရပြီနော်။ကျွန်တော်ဓာရီကိုသူဘလုခြေဖြတ်မှလည်း ကျွန်တော်တို့တွေအများကြီးကျွန်တော်တို့တွေစောင့်ကြည့်လို့ရတဲ့တေးကြတာကတော့အလီဂနာသုချကပြောပြထားတဲ့မာရှင်ဟာဒီယာဒီမာယူနိုက်တက်ရဲ့အကြီးက main player key player တွေကတူဦးဖြစ်လာပါလိမ့်မယ်။သူ့ပုံမှန်အများကြီးမျှော်လင့်ထားတဲ့သူကလည်းလက်ကျင့်ကန် training ကဏ္ဍဒီမှာအများကြီးကြိုးပမ်းမှုတွေရှိနေတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်။ဆိုတော့ဆက်လက်စောင့်ကြည့်ရပါမယ်။ကျွန်တော်တို့အန်တိုနီမာရှင်မဟုတ်တော့ market value ကိုတန်ရာရနေခြင်းအတော်တွင်မှာကစားမဘလောက်တီးခြေသွမ်းပြနိုင်မလဲကြည့်ရမှာပါဆိုတော့ဒါတွေကတော့ဒီနေ့မနက်မှရထားကြတဲ့ဒင်းလေးတွေကိုတင်ဆက်ပေးကြရပါ။ကြီးချူအားပေးကြတဲ့ညီအမအလုံးကိုကျေးဇူးတင်ပါတယ်။ မနေ့ပြမှာစလို့ဒီကြာမှာမြပါအလုံးငုံခြေသူပါအကြီးတော်ဘုံအောင်ရပါ